လာပါရှင်ဝါရှင်တန်ဒီစီမြို့ရောဗီယူအမေရိကန်တန်ကနေ2015ခုနှစ်ဇူလိုင်လ20ရက်နေ့နာနေညနေခင်း TV စီစဉ်တွေကိုမြန်မာစံတော်ချိန်ညနေ9နာရီကနေ9နာရီခွဲအထိထိုက်ရိုက်ထုတ်လွှင့်ပေးသွားပါမယ်ရှင်ယူအန်နဲ့ကမ္ဘာ့အရေးကြီး6နိုင်ငံကြားနျူကလ িয়ার ဆန်ရသဘောတူညီချက်ကိုဒီကနေ့ကုလသမဂ္ဂလူငယ်ရေးကောင်စီမှအတည်ပြုနိုင်လိမ့်မယ်လို့မျှော်လင့်ရပါတယ်နှစ်50ကျော်ကြာဆက်ဆံရေးတင်းမာနေခဲ့တဲ့အမေရိကန်နဲ့ကျူဘာနှစ်နိုင်ငံကြားတက်တမန်ဆက်ဆံရေးဒီကနေ့တင်းတင်းလာနေမှာပဲအပြည့်အဝပြန်လည်ပြုံလိုက်ပါပြီပြည်သူတွေအတွက်မှန်ကန်တဲ့အုပ်ချုပ်ရေးစနစ်တွေထူထောင်နိုင်ဖို့ NLD ပါတီအနေနဲ့လာမယ့်ရွေးကောက်ပွဲမှာဝင်ပြိုင်သွားမှာဖြစ်တဲ့အကြောင်းမြို့သားဒီမိုကရေစီဖွဲ့ချုပ် NLD ပါတီဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်ကပြောဆိုလိုက်ပါတယ်အခုပထမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်ရှင်အမေရိကန်ကာကွယ်ရေးဝန်ကြီးအက်စတွန်ကာတာဟာသူ့ရဲ့ရှေ့လေပိုင်းဒေသခရီးစဉ်ပထမဆုံးခီးတစ်ထောက်အဖြစ်အစ္စရေးနိုင်ငံမှာရောက်ရှိနေပြီးတော့အီရန်နဲ့နျူကလ িয়ার ရေးဆိုင်ရာနိုင်ငံတကာသဘောတူညီချက်ရယူခဲ့တဲ့ကိစ္စနောက် IS အစ္စလာမစ်အစွန်းရောက်တွေအပေါ်ချိန်မုံရေးကိစ္စတွေနဲ့ပတ်သက်လို့ဒေသတွင်းမဟာမိတ်တွေနဲ့တွေ့ဆုံဖို့ရှိနေပါတယ်မစ္စတာကာတာဟာအစ္စရေးကာကွယ်ရေးဝန်ကြီးမိုရှီယာလွန်နဲ့ဒီကနေ့တင်းတင်းလာနေမှာတွေ့ဆုံခဲ့ပြီးတော့အဲ့နောက်အစ္စရေးမြောက်ပိုင်းဒေသကိုခရီးဆက်ပြီးအစ္စရေးရင်ဆိုင်နေရတဲ့ Hezbollah လက်နက်ကိုင်အဖွဲ့တွေရဲ့ချင်းချောက်မှုအပါအဝင်လက်မလုံနဲ့ဆက်ခအခြေအနေတွေကိုလေ့လာသုံးသပ်ဖို့ရှိတယ်လို့သတင်းတောက်တွေကသူကပြောပါတယ်အီရန်ရဲ့နျူကလ িয়ার ရေးဆိုင်ရာသဘောတူညီချက်ဟာတမိုင်းဝင်မှားယွင်းမှုဖြစ်တယ်လို့ဆိုပြီးဒီသဘောတူညီချက်အပေါ်မှာပြင်းပြင်းထန်ထန်ဝေဖန်ထားတဲ့အစ္စရေးဝန်ကြီးချုပ်ဘန်ဂျမင်နာတာယာဟူးနဲ့လည်းမစ္စတာကာတာမနေ့ပြန်မှာတွေ့ဆုံမှာဖြစ်ပါတယ်။သူအနေနဲ့မစ္စတာနာတာယာဟူးရဲ့ရည်တည်ချက်ကိုပြောင်းလဲအောင်ကြိုးစားဖို့မရည်ရွယ်တယ်လို့မစ္စတာနာတာယာဟူးနဲ့တွေ့ဆုံတဲ့အချိန်မှာဒေသရင်းမဟာဗျူဟာချမှတ်ရေးနဲ့နိုင်ငံလုံဆောင်နိုင်ရေးစွမ်းအားတွေကိုဆွေးနွေးသွားကြမှာဖြစ်တယ်လို့မစ္စတာကာတာကပြောပါတယ်။ကာကွယ်ရေးဝန်ကြီးကာတာဟာအစ္စရေးနိုင်ငံခီးစင်ပြည်ရင်တော့အရှေ့လေပိုင်းဒေသမှာအီရန်ရဲ့အထူးကပြိုင်ဘက်ဖြစ်တဲ့ Saudi Arabia နိုင်ငံကိုခီးဆက်ပြီး Saudi ဘရင်ဆယ်မန် Saudi ကာကွယ်ရေးဝန်ကြီး Mohammed bin Salman တို့နဲ့လည်းတွေ့ဆုံမှာဖြစ်တယ်လို့အဲ့ဒီနောက်ကျရင်တော့ Jordan နိုင်ငံကိုလည်းတွားရောက်အောင်မှာဖြစ်ပါတယ်ရှင်။အီရန်နိုင်ငံအနေနဲ့သူ့ရဲ့နျူကလ িয়ার စစ်ဆင်ကိုကန့်သတ်ပြီးအလဲလဲသဘောနဲ့အရေးယူပိတ်ဆို့မှုတွေကိုလျှော့ပေါ်ပေးဖို့အရင်သတင်းဘက်ကအီရန်နဲ့အင်အားကြီး6နိုင်ငံအကြားသဘောတူခဲ့ကြတာကိုဒီနေ့ကုလသမဂ္ဂလူကြွေးကောင်စီမှအတည်ပြုနိုင်ပွဲရှိနေပါတယ်။လွန်ကျွေးကောင်စီမှာဗီတိုအာနာသုံးပယ်ချနိုင်တဲ့အမြင့်တဲ့အဖွဲ့ဝင်၅နိုင်ငံကအီရန်နဲ့လက်မှတ်ရေးထိုးခဲ့တဲ့အထက်မှာပါနေတာကြောင့်ဒီဆုံးဖြတ်ချက်ကိုဒီနေ့မနက်ပိုင်းမှာအတည်ပြုနိုင်ဖို့တေချာသလောက်အချိန်မှာရှိနေတာပါ။ဒီသဘောတူညီချက်ကိုအတည်ပြုပြီးဆိုတာနဲ့ဒါကိုရက်90နောက်ကျဆုံးထားပြီးတော့အကောင့်ထဲဖော်ရမှာပါ။အီရန်နျူကလ িয়ার စစ်ဆင်နှစ်ရဲ့ဒီအရင်တုန်းကနဲ့လက်ရှိဆုံးဖြတ်ချက်တွေနဲ့ပတ်သက်လို့နိုင်ငံတကာနုမြူစွမ်းအင် Agency IAEA ကခမန်းချေဒီဒီဇင်ဘာလလောက်မှာအစဉ်ကန်စာထုတ်ပြန်ပြီးတဲ့နောက်ထပ်အရေးကြီးတဲ့လှုပ်ရှားမှုတွေရှိလာမှာပါ။အဲ့ဒီအချိန်ကြာတော့မှအီရန်ရဲ့စီးပွားရေးကိုအကြီးအကျယ်ထိခိုက်စေတဲ့ဒဏ်ခတ်ပိတ်ဆို့မှုတွေကိုဖယ်ရှားပေးမှာဖြစ်ပါတယ်။ဒီသဘောတူညီချက်နဲ့ပတ်သက်လို့အမေရိကန်ဥပဒေပြုလွှတ်တော်အမတ်တွေကတည်ထံပြန်လဲတုံ့တက်မှုတွေလှုပ်ဆောင်နေတဲ့အချိန်မှာအခုလိုကုလသမဂ္ဂမှာမဲခွဲဆုံးဖြတ်ကြမှာလည်းဖြစ်ပါတယ်။ဒီသဘောတူညီချက်ကိုရက်60ပြန်လည်သုံးသပ်ဖို့အတွက်အမေရိကန်သမ္မတဘရက်အိုဘားမားအစိုးရကလွှတ်တော်ကိုမနေ့တုန်းကပဲဒီပေးပို့ထားလိုက်တာဖြစ်ပါတယ်။လွှတ်တော်အနေနဲ့ဒါကိုလက်ခံဒါမှမဟုတ်ငင်းပယ်ခွင့်ရှိပြီးတော့အီရန်ဘက်မှချမှတ်ထားတဲ့အရေးယူပိတ်ဆို့မှုတွေကိုဖယ်ရှားဖို့ကိုလည်းညှင်းဆုံနေပါတယ်။သမ္မတအိုဘားမားကတော့ဘယ်ညှင်းဆုံမှုကိုမဆိုဗီဒီယိုအာဏာသုံးပြီးတော့ပယ်ချမယ်လို့ပြောဆိုထားပါတယ်ရှင်။ငွေကြေးပြက်လက်မှုတွေနဲ့ကြုံနေရတဲ့ဂရိနိုင်ငံမှာသတင်းသုံးပတ်တာဘန်တွေကိုပိတ်ထားခဲ့ရပြီးတဲ့နောက်ဒီကနေ့မှာပထမဆုံးအကြိမ်ပြန်လည်ဖွင့်လှစ်လိုက်ပါပြီ။အရင်လိုမျိုးတစ်နေ့ကို65ဒေါ်လာအကန့်အသတ်မရှိတော့ဘဲသတင်းတစ်ပတ်အတွင်းဒီကြိမ်မှာ455ဒေါ်လာအထိထုတ်နိုင်ပြီဖြစ်ပါတယ်။ဒါပေမဲ့ပြည်ပကိုငွေကြေးလွှဲပြောင်းမှုတွေမှာတော့အကန့်အသတ်တွေဆက်ပြီးတော့ရှင်းနေအောင်ပါပါ။ဂရိနိုင်ငံရဲ့ငွေကြေးတချို့တစ်ဝက်ကိုလျှော့ပေးဖို့အဆိုပြုချက်တွေကိုဂျာမနီဝန်ကြီးချုပ်အန်ဂလာမာခဲလ်ကထပ်မံပယ်ချလိုက်ပေမဲ့လို့ဂရိအနေနဲ့နိုင်ငံတကာရဲ့ချင်းငွေတွေကိုဘယ်လိုပြန်ဆက်သွားမှာလဲဆိုတာနဲ့ပတ်သက်လို့နောက်ထပ်ဆွေးနွေးမှုတွေမှာတော့ဂျာမနီအစိုးရအနေနဲ့အလျှော့အထင်လှုပ်ပေးသွားမှာပါလို့ပြောပါတယ်။တနည်းအနေနဲ့တော့ဂျာမန်ရုပ်သံတစ်ခုကိုပြောကြတာမှာဝန်ကြီးချုပ်မာခဲလ်ကဂရိကိုဒီဥရောပယူရိုငွေသုံး19နိုင်ငံထဲကနေနှုတ်ထွက်ခိုင်းမှာမဟုတ်ဘူးလို့ဆိုပါတယ်။ဂရိကိုယူရိုငွေသုံးနိုင်ငံတွေထဲကနေယာယီထွက်ခိုင်းခြင်းအဖြစ်ကြိုတင်မှန်းဆနိုင်တဲ့မတိမငြိမ်အခြေအနေတွေဖြစ်လာနိုင်တယ်လို့လည်းဝန်ကြီးချုပ်မာခဲလ်ကဥပဒေပြုလွှတ်တော်အမတ်တွေကိုတောက်ကြနေတော့ကပြောဆိုခဲ့ပါသေးတယ်ရှင်။50ကျော်ကြာဆက်ဆံရေးတင်းမာနေကြတဲ့အမေရိကန်နဲ့ကျူးဘားနိုင်ငံတို့ဟာဒီကနေ့ဒီတနင်္လာနေ့အမေရိကန်စံတော်ချိန်ည12နာရီကျော်မှာပဲတန်တမန်ဆက်ဆံရေးကိုအပြည့်အဝပြန်လည်တည်ဆောက်လိုက်ကြပြီဖြစ်ပါတယ်။အဲ့နောက်နိုင်ပိုင်းအကြာအာယုံမတက်ခင်မှာတော့အမေရိကန်နဲ့တန်တမန်ဆက်ဆံရေးထားရှိတဲ့နိုင်ငံတွေကတခြားအလံတွေနဲ့အတူဖြူနီပီးယားအယောင်3မျိုးနဲ့ကျူးဘားအလံကိုလည်းအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနမှလွှင့်ထူလိုက်ပါတယ်။အခုဆိုရင်အမေရိကန်နဲ့ကျူးဘားနှစ်နိုင်ငံစလုံးမှာတန်ယုံတွေကိုလည်းအပြည့်အဝပြန်လည်ဖွင့်လှစ်လိုက်ကြပြီဖြစ်ပါတယ်။
အမေရိကန်သမ္မတဟောင်းချူကနေဒီအစိုးရလက်ထက်မှာတန်တမန်ဆက်ဆံရေးပြတ်တောက်သွားခဲ့ပြီးတဲ့နောက်နှစ်ပေါင်း50ကျော်ကြာမှအခုလိုမျိုးသမိုင်းဝင်တန်တမန်ဆက်ဆံမှုတွေပြောင်းလဲလှုပ်ဆောင်လာတာပါဒီနေ့ဝါရှင်တန်မြို့တော်မှာကျူဘာတန်ယုံဖွင့်ပွဲအခမ်းအနားကိုကျူဘာနိုင်ငံသားရဲ့ဝင်ကြီးဘရူနိုရော်ဒရီဂျစ်ပရီယာအပါအဝင်ကျူဘာအရာရှိတွေဒီကနေ့မှာတက်ရောက်ကြမှာပါနိုင်ငံသားတန်တမန်ဆက်ဆံရေးပြန်လည်ထူထောင်နိုင်ရေးဆစ်ဆက်ဆွေးနွေးမှုတွေမှာအထူးကနေရာကနေပါဝင်ခဲ့တဲ့အမေရိကန်ကမ္ဘာအနောက်ခြမ်းနိုင်ငံများရေးရာလက်ထောက်နိုင်ငံသားရဲ့ဝင်ကြီးရောဘတ်တက်ဂျေကော့ပ်ဆင်လည်းဒီအခမ်းအနားကိုတက်ရောက်မှာပါဒီနေ့မှာပဲအမေရိကန်နိုင်ငံသားရဲ့ဝင်ကြီးဂျွန်ကယ်ရီကလည်းကျူဘာနိုင်ငံသားရဲ့ဝင်ကြီးပရီယာကိုတရားဝင်လက်ခံတွေ့ဆုံမှာဖြစ်ပြီးတော့အဲ့ဒီနောက်ပူရဲသတင်းစာရှင်းလင်းပွဲတရက်လည်းပြုလုပ်ဖို့ရှိပါရဲ့ရှင်။ပြည်သူတွေအထက်မှန်ကန်တဲ့အုပ်ချုပ်ရေးစနစ်တရက်ထူထောင်နိုင်ဖို့အတွက် NLD ပါတီအနေနဲ့လာမယ့်ရွေးကောက်ပွဲမှာဝင်ပြိုင်သွားမှာဖြစ်တယ်လို့မြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီဥက္ကဋ္ဌဒေါ်ဆန်းစုကြည်ကပြောဆိုလိုက်ပါတယ်။အခုကျွန်တော်တို့ဟာပြပောင်းများစွာရုံးကန်တဲ့နေနဲ့ပင်မခံတဲ့နေနဲ့ကျွန်တော်တို့ပြည်သူတွေကိုကျွန်တော်တို့အထောက်ပြုခဲ့တယ်လို့ကျွန်တော်တို့ယူဆပါတယ်။အခုနောက်ဆက်ပြီးတော့ယူဒီရေကိုမှန်ကန်တဲ့အုပ်ချုပ်ရေးစနစ်ကိုထူထောင်ပေးတဲ့နည်းနဲ့အကျိုးပြုချင်ပါတယ်။ဒီလိုပြုချင်အကျိုးပြုချင်လို့ကျွန်တော်တို့ဟာရွေးကောက်ပွဲကိုရေဘော့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်။တိုင်းပြည်အမှန်တကယ်ပြောင်းလဲမှတိုးတက်မှုရှိမှာဖြစ်ပြီးတော့စစ်မှန်တဲ့အပြောင်းလဲတွေမရှိသေးပဲအရင်လိုပုံစံမျိုးနဲ့ပဲဆက်ပြီးတော့ရှိနေမယ်ဆိုရင်ပြည်သူတွေဟာလည်းဆက်ပြီးတော့ဆင်းရဲနေအောင်ပါပဲလို့ဒေါက်တာဆန်းစုကြည်ကမနေ့ကဇူလိုင်လ19ရက်အာဇာနည်နေ့အခမ်းအနားကျင်းပတဲ့အချိန် NLD ပါတီဌာနချုပ်မှပြောကြားသွားပါတယ်။ဒီအတွက်အတွင်း88မျိုးဆက်ငင်းငယ်ရင်းနဲ့ပွင့်လင်းလူဖွဲ့အစည်းကကိုကိုကြီးအပါဝင်ခေါင်းဆောင်တချို့လာမယ့်နိုဝင်ဘာလရွေးကောက်ပွဲမှာ NLD ပါတီကနေပြီးတော့ဝင်ရောက်ရွေးခံဖို့ရှိတဲ့အကြောင်း88မျိုးဆက်ငင်းငယ်ရင်းနဲ့ပွင့်လင်းလူဖွဲ့အစည်းကပြောပါတယ်။ဒါပေမဲ့ကိုကိုကြီးအပြင်ဘယ်သူတွေဘယ်နေရာဘယ်ဒေသကနေပြီးတော့ပါဝင်ရွေးခံမယ်ဆိုတော့လောလောဆယ်မသိရသေးပါဘူး။မနေ့ကဇူလိုင်လ19ရက်နေ့မှာကြာရောက်တဲ့68ချိန်မြောက်အာဇာနည်နေ့ကိုတော့မြန်မာနိုင်ငံတဝန်းကပြည်သူတွေနဲ့နိုင်ငံရေးတက်ကြွလှုပ်ရှားသူတွေအောင်မေပွဲအခမ်းအနားတွေနဲ့ဂုဏ်ပြုကျင်းပခဲ့ကြတယ်လို့အာဇာနည်ခေါင်းဆောင်ကြီးတွေလှုပ်ကြံတက်ဖြတ်ခံခဲ့ရတဲ့ရန်ကုန်မြို့ကအတွင်းဝင်ရုံးကိုလည်းဒီနေ့မှာပထမဆုံးအချိန်အဖြစ်ပြည်သူတွေလာရောက်ကြည့်ရှုခွင့်ရခဲ့ကြပါတယ်ရှင်အာဖဂန်နစ္စတန်နိုင်ငံအရှေ့တောင်ပိုင်းမှာအချင်းချင်းမှားယွင်းပြီးပစ်ခတ်မိတဲ့ဖြစ်ရပ်တစ်ခုဖြစ်ပွားခဲ့ပြီးတော့လုံခြုံရေးကင်းစခန်းတစ်ခုကိုအမေရိကန်ရဟယင်ကဘုံချဲမိလို့အာဖဂန်စစ်သား10ဦးသေဆုံးပြီးအများပြားဒဏ်ရာရရှိခဲ့ပါတယ်။ကဘူးမြို့တော်အရှေ့ဘက်မိုင်300အကွာကလိုဂါပြည်နယ်ဘာရာကီဘာရက်ခရိုင်မှာဒီမတော်တဆမှုဖြစ်တာပါ။နိုင်ငံတကာမြို့ပေါင်းတပ်ဖွဲ့တွေရဲ့လေကြောင်းတိုက်ခိုက်မှုအတွင်းမှာအာဖဂန်အမျိုးသားတပ်မတော်ကင်းစခန်းကိုမတော်တဆပစ်ခတ်မိခဲ့တာဖြစ်ပြီးတော့တကယ်တမ်းပြစ်မှတ်ကထိသွားတဲ့နေရာနဲ့မိုင်ဝက်လောက်ဝေးတယ်လို့ပြည်နယ်ရဲမှူးကြီးမိုဟာမက်ဒါဦးအာမဒီကသတင်းတောက်တွေကိုပြောပါရတယ်။အမေရိကန်အရာရှိတွေကလည်းသူတို့ဒီဖြစ်ရပ်ကိုသိထားပြီးစုံစမ်းစစ်ဆေးမှုတွေလုပ်နေပါပြီလို့ပြောပေမဲ့ဒီတိုက်ခိုက်မှုကြောင့်အပြက်အစီးဘလောက်ဖြစ်သွားတယ်လဲဆိုတာကိုတော့မပြောပါဘူးရှင်။ဒုတိယကမ္ဘာစစ်ကာလအတွင်းအမေရိကန်စစ်တုံးပန်းတွေကိုဂျပန်မီဆူဘီရှိကုမ္ပဏီကအတင်းအာရမခိုင်းစေတာတွေလုပ်ခဲ့တဲ့အတွက်မီဆူဘီရှိကုမ္ပဏီအမှုဆောင်အရာရှိတွေကသမိုင်းဝင်ဝင်ချတောင်းပန်လိုက်ကြပါတယ်။မနေ့ကတင်းငွေနေကအမေရိကန်ပြည်ထောင်စုLos Angeles မြို့က Simon Wiesenthal ဌာနရဲ့မတူကွဲပြားမှုတွေကိုနားလည်လက်ခံနိုင်ရေးသမိုင်းကြောင်းဆိုင်ရာပြတိုင်းမှာပြုလုပ်တဲ့လူမှုအခမ်းအနားတစ်ခုမှာ Mitsubishi အမှုဆောင်အရာရှိ Hikaru Kimura ကအသက်94နှစ်အရွယ်အမေရိကန်စစ်သုံးပန်းဖြစ်ခဲ့တဲ့ James Murphy ကိုသူ့အနေနဲ့အနုညွတ်တောင်းပန်စကားဆိုခဲ့ပါတယ်ဒီခန္ဓာမတိုင်ခင်မှာလဲ Mr. Murphy နဲ့ Mitsubishi ကုမ္ပဏီအမှုဆောင်အရာရှိတွေတီးတန့်တွေ့ဆုံချိန်မှာတောင်းပန်ခဲ့ကြပါသေးတယ်ဒုတိယကမ္ဘာစစ်အတွင်း Mitsubishi ကုမ္ပဏီပိုင်းတပ်ထုတွင်းနေတဲ့စက်ရုံတွေမှာအထင်အားဓမ္မလုံအားခိုင်းစေခံခဲ့ရတဲ့ American စစ်တုံးပန်း900ထဲမှာပါဝင်ခဲ့တဲ့ Mr. Murphy ကလည်းတဟာနှစ်ပေါင်း80အတွင်းမှာသူတို့အားလုံးလူလာခဲ့တဲ့မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့နေ့တစ်နေ့ပါလို့ပြောသွားပါတယ်။ဒုတိယကမ္ဘာစစ်အတွင်း American စစ်တုံးပန်း 12,000 ဟာဂျပန်အစိုးရနဲ့ပုဂ္ဂလိကကုမ္ပဏီတွေမှာအထင်အားဓမ္မလုံအားပေးခိုင်းစေတာကိုခံခဲ့ရပြီးတော့ထောင်နဲ့ချီတည်ဆုံခဲ့ကြတာလည်းဖြစ်ပါတယ်။ဒီလိုမျိုးခိုင်းစေခဲ့တဲ့အတွက်ကြောင့်လေဂျပန်အစိုးရကတရားဝင်ဝင်ချတောင်းပန်တာတွေရှိခဲ့ပေမဲ့ဂျပန်စီးပွားရေးကော်ပိုရေးရှင်းကြီးတစ်ခုဖြစ်တဲ့ Mitsubishi အနေနဲ့ကတော့အခုလိုဝင်ချတောင်းပန်တာဒါပထမဆုံးအကြိမ်ဖြစ်ပါရဲ့ရှင်။အာရှဒေသကငွေကြေးဈေးကွက်မှာရုတ်တရက်ဈေးကွက်ပြတ်တဲ့အခြေအနေမျိုးမဆိုတလောက်ကြုံခဲ့ရပြီးတဲ့နောက်ရွှေဈေးဟာ9နှစ်အတွင်းမှာအနှိမ့်ဆုံးကိုကျဆင်းပြီးတအောင်စကိုဒေါ်လာ1100အောက်ကိုကျဆင်းသွားခဲ့ပါတယ်။ဒါကြောင့်အရှုံးကိုရသလောက်ကန့်တတ်နိုင်ဖို့ကြိုတင်သတ်မှတ်ထားတဲ့ဈေးတစ်ခုအထိကိုကျသွားတဲ့အနေအထားကိုရောက်ရင်ပြန်ပြီးတော့ရောင်းချပြစ်ဖို့အတွက်လှုပ်ထားတဲ့ပထမဒီနိုင်ရွက်အတွင်းမှာကိုပဲဒေါ်လာ3000နီးပါးကိုအယောင်ပြခဲ့ပါတယ်။
ဒီလိုမျိုးတကယ်ပစ္စည်းကိုရောင်းချတာမဟုတ်ဘဲနဲ့အွန်လိုင်းပေါ်ကနေအယောင်းဝယ်ပြုလုပ်တာကစင်ကာပူရွှေဈေးကွက်မှာစဖြစ်တာပါ။နောက်ရှန်ဟိုင်းရွှေဈေးကွက်မှာလည်းဒီလိုမျိုးပြန်ရောင်းတာတွေအကြီးအကျယ်ဖြစ်ကုန်တယ်လို့ဗဏ္ဍာရေးသတင်းတွေကိုတင်ပြတဲ့ Bloomberg နဲ့ Reuters တို့ကပြောပါရယ်။ဂရိစီးပွားရေးနဲ့အတက်အကျမြန်နေတဲ့တရုတ်အစုရှယ်ယာဈေးကွက်တွေနဲ့ပတ်သက်ပြီးတော့စိုးရိမ်နေကြတာတွေနည်းနည်းပြေလျော့သွားပြီလို့လူတွေကယူဆပြီးတော့ရွှေကိုပြန်ထုတ်ရောင်းချဖို့လူတွေပိုစိတ်အားထက်သန်လာပုံရပါရယ်။ဒီနေ့တနင်္လာနေ့ဟာဂျပန်နိုင်ငံမှာအများသူငါရုပ်ပယ်ရဖြစ်လို့အယောင်းဝယ်နှုတ်ထားရော့နေပြီးတော့ဈေးကလည်းနှိမ့်နေတာပါ။ရွှေဈေးဟာဒီနေ့အတွင်းမှာ600ဂိုင်းနှုန်းအထိကျဆင်းခဲ့ပြီလည်းဖြစ်ပါရဲ့ရှင်။ဆက်လက်ပြီးတော့သတင်းစာမတွေကိုတင်ပြပေးပါမယ်။အီရန်နဲ့ရခဲ့တဲ့နျူကလ িয়ার ရေးသဘောတူညီချက်နဲ့ပတ်သက်လို့အများကလက်ခံလာအောင်သမ္မတဘရက်အိုဘားမားအစိုးရကသတင်းဌာနတွေကနေတဆင့်နှာချတိုက်တွန်းနေပါတယ်။အချိန်အတော်ကြာယူခဲ့ပြီးရှုပ်ထွေးမှုတွေရှိနေတယ်လို့ဤပညာအရလည်းအစ်စ်နှစ်ညှိနှိုင်းမှုတွေလုပ်ခဲ့ရတဲ့ဒီသဘောတူညီချက်ကို Republican အမတ်တွေလက်ခံလာဖို့အတော်လေးကိုခက်ခက်ခဲခဲစူးစမ်းနေရတာပါ။ဒီသဘောတူညီချက်ကိုရက်ပေါင်း60အတွင်းမှာပြန်ပြီးတော့တုံ့တက်မဲ့ဒီမိုကရက်အမတ်တွေအတွင်းမှာလည်းလက်မခံသူတွေရှိတဲ့အကြောင်း view သင်းချောက် Michael Bowman သတင်းပေးပို့ထားတာကိုဦးသိန်းထိုင်ဦးကတင်ပြပါမယ်ရှင်။သဘောတူညီချက်အရအီရန်ဘက်ကသူတို့လိုချင်တာတော်တော်များများရသွားပြီးပြန်ပေးရတာဆိုလို့မဆိုစလောက်ပဲရှိတယ်ဆိုတော့ဝေဖန်ချက်တွေရှိနေပါတယ်။နိုင်ငံခြားရေးဝန်ကြီးဂျွန်ကယ်ရီကတော့ဒီလိုမဟုတ်ဘူးဆိုပြီးအခုလိုရှင်းပါတယ်။ The United Nations resolution.which brought about Iran ကိုအရေးယူပိတ်ဆို့ထားတဲ့ကုလသမဂ္ဂဆုံးဖြတ်ချက်မှာကိုကတကယ်လို့ Iran ဘက်က Uranium တန့်စင်နာတွေကိုရပ်ဆိုင်းပြီးစေစက်ညှိနှိုင်းမယ်ဆိုရင် Iran ပေါ်အရေးယူပိတ်ဆို့တာတွေကိုရုတ်သိမ်းမယ်ဆိုပြီးထည့်သွင်းထားတာပါအခု Iran ဘက်ကစေစက်ညှိနှိုင်းတာတက်ပို့ပြီးသဘောတူညီချက်ရအောင်လုပ်ခဲ့တာပါအမေရိကန်လွှတ်တော်အနေနဲ့လက်ခံသင့်လက်မခံသင့်စဉ်းစားနေစေကာလမှာကုလသမဂ္ဂလုံခြုံရေးကောင်စီကစော့ပြီးတည်ပြလိုက်တာမျိုးဖြစ်သွားနိုင်တဲ့အတွက်ဒေါသဖြစ်နေသူတွေလည်းရှိပါတယ် President လွှတ်တော်ကဒါနဲ့ပတ်သက်လို့ဘာမှမဆိုဖြတ်ခင်တမရကလုံခြုံရေးကောင်စီကိုဒီကိစ္စသွားရှင်းပြပါလိမ့်မယ်အခြေခံအဆင့်မှာတောင်းဒါပြဿနာပါကျွန်တော်အတော်လေးစိတ်ပူပါတယ်ဆိုလိုတာကကုလသမဂ္ဂဘက်ကဒီကိစ္စအကောင့်ထဲဖော်နိုင်မဖော်နိုင်တောင်မသိသေးပဲနဲ့ကြိုပြီးသဘောတူလိုက်တာမျိုးဖြစ်သွားနိုင်ပါတယ်နိုင်ငံခြားရေးဝန်ကြီးဂျွန်ကယ်ရီကတော့အခုလိုပြန်ရှင်းပါတယ် They have a right to have a vote.သူတို့ကမ္ဘာအင်အားကြီးနိုင်ငံတွေအနေနဲ့လည်းဘဲဘေးဆုံးဖြတ်ခွင့်ရှိပါတယ်။ဒါပေမဲ့ဘာပဲလုပ်လို့အမေရိကန်လွှတ်တော်ရဲ့ဆုံးဖြတ်ချက်ကိုစောင့်ပြီးအကောင့်ထဲပေါ်ဖို့ကျွန်တော်တို့ကတိုက်တွန်းသွားမှာပါ။အခုဒီတော့သမ္မတဥပမာဦးအမြဲတစေထောက်ခံခဲ့တဲ့ဒီမိုကရက်အမတ်တီထဲမှာတောင်းဒီသဘောတူညီချက်ကိုထောက်ခံမဲ့ပေးပါမယ်လို့တိတိကျကျမပြောသေးတာတွေရှိနေပါတယ်။ဒီမိုကရက်ထဲလွှတ်တော်အမတ်ဘန်ကာရင်ကအခုလိုပြောပါတယ်။ We have 2 months.And we're going to use that time. ကျွန်တော်တို့မှဒီကိစ္စကိုပို့ပြီးနားလည်အောင်စ조사ဖို့နှစ်လအချိန်ရှိပါတယ်။လွတ်တော်အမတ်တွေအနေနဲ့လွယ်လွယ်ကူကူဆုံးဖြတ်ချက်ချဖို့ခက်တယ်ဆိုတာလဲကျွန်တော်နားလည်လက်ခံပါတယ်။ကျွန်တော်ကိုယ်တိုင်လည်းဆုံးဖြတ်ချက်မချခင်ပို့ပြီးနားလည်အောင်အချိန်ယူလေ့လာသွားမှာပါ။သဗ္ဗရဥပမာကတော့အီရန်နျူကလ িয়ার သဘောတူညီချက်ကိုကွန်ဂရက်လွတ်တော်ကပယ်ချခဲ့မယ်ဆိုရင်တောင်မှသူ့အနေနဲ့ဗီဒီယိုအနာသုံးပြီးတော့အတည်ပြုမယ်လို့ပြောထားခဲ့တာပါ This deal will make America and the world safer. ဒီသဘောတူညီချက်ကအမေရိကန်ပြည်ထောင်စုနဲ့ကမ္ဘာကြီးကိုပို့ပြီးဘေးကင်းလွန်ရောလှုပ်ဆောင်ပေးမှာဖြစ်ပါတယ်။လာမယ့်သတင်းပတ်တွေမှာဒီကိစ္စပေါ်မယိုးမသားနဲ့အလွန်ကျွင်းငင်းခုန်တာတွေလည်းကြားရမယ်ဆိုတာကိုကျွန်တော်ပြောချင်ပါတယ်။ဒီတော်တွင်အီရန်ဘာသာရေးခေါင်းဆောင်ရက်ဒိုလာခါမေနီကလည်းအရှေ့လယ်ပိုင်းဒေသမှာသူ့တိုင်းပြည်ရဲ့ခံကန်တာဩဇာကြီးမလာအောင်မဖြစ်မနေဆက်လက်လုပ်မယ်လို့ခက်ခဲမာမာပြောဆိုနေပါတယ်။တကယ်လို့စစ်ပစ်ခဲ့မယ်ဆိုရင်အမေရိကန်ပြည်ထောင်စုအနေနဲ့အချက်တကွဲဂျူနယ်ဖြစ်လိမ့်မယ်လို့လည်းဖြည့်ဆွက်ပြောဆိုသွားကြပါခင်ဗျာ။နှစ်ပေါင်း90လောက်ဆက်ဆံရေးတင်းမာနေခဲ့တဲ့အင်းနီချင်းအမေရိကန်နဲ့ကျူးဘားနိုင်ငံတို့အကြားမှာနှစ်နိုင်ငံတန်ယုံတွေပြန်ဖွင့်ပြီးဆက်ဆံရေးတည်ရက်ပြန်စတင်လိုက်တာဟာနောက်ထပ်အရှိန်တိုးမြင့်လှုပ်ဆောင်ဖို့အရေးပါတဲ့ခြေလှမ်းတည်ရက်စတင်လိုက်တာပဲဖြစ်ပါတယ်။စီးပွားရေးနဲ့ကုန်သွယ်ရေးအရှိန်တိုးမြင့်ဖို့လိုလားနေသူတွေကတော့အမေရိကန်ပြည်ထောင်စုကကျူးဘားပေါ်ချမှတ်ထားတဲ့စီးပွားရေးတန်ခတ်ပိတ်ဆို့မှုတွေကိုအဆုံးသတ်စေချင်ကြတာပါ။Game for a break ပြပို့ထားတဲ့တဲ့ရင်လောက်ကိုကိုအောင်ကဆက်ပြီးတော့တင်ပြပါမယ်ရှင်။ပြမှုနဲ့ပဲများပြားစိုက်ပျိုးတဲ့ Illinois ပြည်နယ်ဟာကျူးဘားကနေအတော်လေးအလံဝေးတဲ့နေရာမှာရှိပေမဲ့စိုက်ပျိုးရေးလုပ်ကင်သူ Wendell Sherman ကတော့ American ကျူးဘားဆက်ဆံရေးပုံမှန်ပြင်ဖြစ်လာတဲ့အပေါ်ကြိုဆိုပါရယ်။ American ကကျူးဘားအပေါ်စီးပွားရေးပိတ်ဆို့ထားတာကိုအမြန်ဆုံးပြန်ဖွင့်ပေးလာဖို့ဟာလေသူရဲ့အကြီးမားဆုံးမျှော်လင့်ချက်ပါ။အခုလိုဆက်ဆံရေးပုံမှန်ပြန်ဖြစ်လာတာဟာစိုက်ပျိုးရေးအတွက်အလားအလာကောင်းတစ်ခုပါ။ကျူးဘားဟာကျွန်တော်တို့ဈေးကွက်ဖြစ်ပြီးအိမ်နီးချင်းလည်းဖြစ်တာကြောင့်တည်ယူပို့ဆောင်ဈေးတွေတက်တာပါလေ။သူတို့လိုတဲ့ပစ္စည်းတွေကျွန်တော်တို့မှာရှိပါတယ်။ကျူးဘားနိုင်ငံအနေနဲ့သူတို့လိုအပ်တဲ့ပစ္စည်းတွေကို
ပိုးပြီးတော့အဆင်ပြေနိုင်မဲ့သူတွေစီကဝယ်ယူဖို့ဆောင်ရွက်နေတာကြောင့်အချိန်မီလက်ဦးမှုရှိဖို့လည်းလိုအပ်တဲ့အကြောင်းရှောင်းမန်ကအခုလိုပြောပါတယ်ဈေးကွက်အတွက်အထူးသဖြင့်တောင်အမေရိကနိုင်ငံတွေနဲ့ရှင်ပြန်ရမှာဖြစ်ပြီးယူကရိန်းအိန္ဒိယစတဲ့နိုင်ငံတွေနဲ့လည်းအချိန်မှရှင်ပြန်ဖို့လိုအပ်လာနိုင်ပါတယ်ဒါကြောင့်ကိုအနီးနားမှာရှိတဲ့ဒီဈေးကွက်ကိုလိုချင်တာပါရှောင်းမန်ရဲ့ဆိုင်ခင်းကထွက်တဲ့ပြောင်းမှုနဲ့ပဲတော်တော်များများကိုမစ္စဆပီမြစ်ကိုအသုံးပြုပြီးရေကြောင်းကနေတဆင့်လူဝီစီယာနာပြည်နယ်နယူးအော်လင်းစိတ်ကမ်းအထိရောက်အောင်ပို့ဆောင်ပါတယ်နယူးအော်လင်းစိတ်ကမ်းအကြီးအကဲဂယ်ရီလက်ဂရန့်ကစီးပွားရေးပိတ်ဆို့ထားမှုကိုပြန်ယူသိမ်းလိုက်မယ်ဆိုရင်စိတ်ကမ်းကနေဒီကုန်ပစ္စည်းတင်ပို့မှု10ရာခိုင်နှုန်းကနေ15ရာခိုင်နှုန်းအထိတက်လာနိုင်ပါတယ်အမေရိကမှာရှိတဲ့ကုန်ပစ္စည်းတင်ပို့တဲ့စိတ်ကမ်း5ခု6ခုမှာကျွန်တော်တို့လည်းပါတာကြောင့်အခုလိုတိုးမြင့်ပို့နိုင်မယ်ပမာဏဟာအရေးပါပါတယ်အမေရိကန်ကတင်ပို့မဲ့ကုန်ပစ္စည်းသာမဟုတ်ဘဲကျူးဘားကတင်ပို့လာမဲ့ပစ္စည်းပမာဏလည်းတိုးမြင့်လာနိုင်မယ်လို့ဂယ်ရီကပြောပါတယ်စီးပွားရေးပိတ်ဆို့မှုမတိုင်ခင်တုန်းကနယူးအော်လန်စိတ်ကမ်းဟာကျူးဘားကုန်ပစ္စည်းတွေကိုအများဆုံးလက်ခံတဲ့နေရာတစ်ခုဖြစ်ပြီးကျူးဘားကတကြားကော်ဖီနဲ့တခြားပစ္စည်းတော်တော်များများတင်ပို့ပါတယ်အဲ့ဒီအခြေအနေမျိုးပြန်ဖြစ်စေချင်ပါတယ်သမရဘုတ်လက်ထက်ကနိုင်ငံသားရေးဌာနမှထိတ်တန့်တာဝန်ယူခဲ့တဲ့ရောဂျာနိုရီကအပါအဝင်တချို့ကတော့ကွန်မြူနစ်နိုင်ငံဖြစ်နေတဲ့ကျူဘာအပေါ်ပိတ်ဆို့တန်ခတ်ထားတာကိုပြန်ရုပ်သိမ်းဖို့ကိစ္စနဲ့ပတ်သက်ပြီးစန့်ကျင်ပါတယ် having to do business with the regime လက်ပတ်ပြီးလုပ်ငန်းဆောင်ရွက်လေးရှိတဲ့ဒီအာနာရှင်အစိုးရနဲ့အတူစီးပွားရေးလုပ်ရင်တော့ကုန်သွယ်မှုကနေရလာတဲ့ဒီငွေကိုအသုံးပြုပြီးသူတို့ကလူထုတွေကိုဖိနှိပ်မှာပါစိတ်ကောင်းနှလုံးကောင်းရှိသူတွေအနေနဲ့ဒီလိုမျိုးလုပ်မှာမဟုတ်ဘူးလို့ကျွန်တော်ထင်ပါတယ်ဒါပေမဲ့လည်းစေအေးကာလအတွင်းရှိခဲ့တဲ့ရန်လိုမုန်တီးမှုတွေဟာအတိတ်မှာဖြစ်ခဲ့တာတွေလို့ Mr. Sherman ကပြောပါတယ် We're looking at it as a market or something. ဒီကိုဈေးကွက်တစ်ခုအနေနဲ့မြင်ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း50လောက်အတွင်းအခက်အခဲကြုံခဲ့သူတွေပေါ်စာနာမှုတွေရှိပေမဲ့ဒါဟာတကမ္ဘာလုံးမှာဖြစ်နေပြီး Illinois အနောက်ဘက်ခြမ်းကကျွန်တော်တို့အနေနဲ့တော့ဘာမှမတက်နိုင်ပါဘူး။တကယ်လို့စီးပွားရေးပိတ်ဆို့မှုကိုရပ်ဆိုင်းလိုက်မယ်ဆိုရင်တော့2020ခုနှစ်မှာကျူးဘားကိုတင်ပို့နေတဲ့ပို့ကုန်ပမာဏကို3ဆအထိမြင့်တင်ဖို့စိုက်ပျိုးရေးကျွမ်းကျင်သူတွေကစီစဉ်ထားပါတယ်။အဲ့လိုတင်ပို့နိုင်မယ်ဆိုရင်အမေရိကန်စိုက်ပျိုးရေးသမားတွေအတွက်ဈေးကွက်ကျေပြန့်လာမှာဖြစ်ပြီးအလို့အကိုင်းတောင်းနဲ့ချီပြီးတော့လဲဖန်တီးနိုင်မှာဖြစ်ပါတယ်ခင်ဗျာ။အာဇာနည်ကောင်းဆောင်ကြီးတွေကြဆုံခဲ့တာ68နှစ်ရှိသွားပြီမဲ့တိုင်းပြည်မှာစစ်မှန်တဲ့ဒီမိုကရေစီနဲ့လွတ်လပ်ရေးအခုအချိန်ထိမရရှိသေးတဲ့အကြောင်းကြဆုံခဲ့တဲ့အာဇာနည်ကောင်းဆောင်ဥပဝင်းရဲ့သားဒေါက်တာစိတ်ဝင်းကပြောဆိုပါရယ်။အာဇာနည်ကြီးတွေလှုပ်ချံခံခဲ့ရတဲ့68နှစ်ပြည့်အောက်မေ့ဘွယ်အခမ်းအနားတွေပြည်တွင်းနဲ့ပြည်ပမှာပြီးခဲ့တဲ့သတင်းပတ်ကကျင်းပခဲ့တဲ့အချိန်အမေရိကန်ပြည်ထောင်စုမယ်ရီလန်းပြည်နယ်မှာလည်းစနေနေ့တုန်းကပြည်ပရောက်မြန်မာတွေစုဝေးကျင်းပခဲ့ပါရယ်။ဒီခမ်းအနားကိုကိုယ်တိုင်သွားရောက်သတင်းယူခဲ့တဲ့မတ်အင်ကျင်းနိုင်ကအပြည့်စုံတင်ပြပါမယ်ရှင်။မြန်မာနိုင်ငံမှာဒီကြာဆုံးသွားတဲ့အာဇာနည်ခေါင်းဆောင်ကြီးတွေကိုအောက်မေ့ဂုဏ်ပြုတဲ့အခမ်းအနားတွေကျင်းပနေတဲ့အချိန်မှပဲပေါ့နော်ဒီအမေရိကန်ပြည်ထောင်စုရောက်နေတဲ့မြန်မာမိသားစုတွေကလည်းဒီအာဇာနည်ခေါင်းဆောင်ကြီးတွေကြာဆုံးသွားပြီမဲ့လွတ်လပ်ရေးကြိုးပမ်းခဲ့တဲ့သူတို့တွေရဲ့လှုပ်ဆောင်ချက်တွေသူတို့ရဲ့ကျေးဇူးတွေကိုအောက်မေ့တဲ့အနေနဲ့ပေါ့နော်အခုအမေရိကန်ပြည်ထောင်စုမယ်ရီလန်းပြည်နယ်မင်္ဂလာယာမကျောင်းမှာဒီအောက်မေ့ပွဲအခမ်းအနားကျင်းပနေတာဖြစ်ပါတယ်ชาเซเซเนียอาซานีนี่อถิมันอาซานีนี่อถิมันဖြစ်ဖြင့်တန်ဒီတောင်ကိုထမ်းဆောင်ရင်ဘဝမြတ်ပေးဆက်သွားကြတော့ကြဆုံးသွားကြတော့ဘုကျော်ဟွန်ဆာမှုရှိသည့်အာဇာနီခေါင်းဆောင်ကြဆုံးသွားတဲ့အာဇာနီခေါင်းဆောင်ကြီးတဦးလက်ဖြင့်ဘုကျော်အောင်ဆန်းရဲ့အကိုဖြစ်သူဥပဝင်းရဲ့သားဒေါက်တာစိတ်ဝင်းနဲ့မိသားစုလည်းဒီအခမ်းအနားကိုတက်ရောက်ခဲ့ပါတယ်68နှစ်ကနေပြီးတော့သူတို့ကြဆုံးသွားတယ်နော်အခုဆိုရင်နော်ကျွန်တော်တို့ဆိုရင်90ကျော်ပေါ့နော်ဒီတော်တွင်းမှာတကယ်ဒီမိုကရေစီကျွန်တော်တို့မရသေးပါဘူးတကယ်လွတ်လပ်ရေးမရသေးပါဘူးအဲ့တော့အဲ့ဒီအတွက်ပို့ပြီးတော့အရေးကြီးပါလေအာဇာနည်ခေါင်းဆောင်ကြီးတွေရဲ့ပြောကြားသွားတဲ့စကားတွေလုပ်ကင်သွားတဲ့သူတို့ရဲ့အလုပ်တွေကိုကျွန်တော်တို့အားလုံးကနေပြီးတော့လိုင်းနာအတူယူပြီးတော့ဒါဒီခရီးပြည့်စုံတဲ့အထိဆက်လက်ချီတက်ရမှာပေါ့မြန်မာနိုင်ငံမှာသမရဦးသိန်းစိန်အစိုးရတက်လာပြီးတဲ့နောက်အာဇာနည်နေ့လူထုအခမ်းအနားပွဲတွေကိုခွင့်ပြုခဲ့ပြီးနောက်ပိုင်းပြီးခဲ့တဲ့နှစ်တွေကစပြီးခေါင်းဆောင်ကြီးတွေလှုပ်ကြံခံရတဲ့နနက်10နာရီနဲ့38မိနစ်အချိန်မှာအုပ်အော်ဆွဲဂုဏ်ပြုလာပါတယ်ဒီနေ့ဒီချိန်မှာအဲ့လိုမျိုးအုပ်အော်ဆွဲပြီးတော့မှပြန်လှုပ်လာတယ်ဆိုတော့ကျွန်တော်တို့ကဝမ်းသာတယ်နိုင်ငံလွတ်မြောက်ရေးအတွက်ကိုအဓိကစ조사ခဲ့ကြတဲ့ခေါင်းဆောင်တွေအနေနဲ့ရဲဘော်တွေအနေနဲ့ဒါတိုင်းပြည်ကမမေ့ဘူးဂုံပြူတယ်ဆိုတဲ့ဟာကောင်းမြတ်တဲ့လက္ခဏာပါ
တနင်္ဂနွေနေ့ကရန်ကုန်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဌာနချုပ်မှကျင်းပတဲ့အာဇာနီနေ့အထိမ့်မဲ့အခမ်းအနားမှာလဲအာဇာနီနိုင်ငံနဲ့ထိုက်တန်တဲ့လူမျိုးဖြစ်အောင်အာဇာနီခေါင်းဆောင်တွေအသက်စတေးရကျိုးနဲ့တဲ့တိုင်းပြည်ဖြစ်အောင်ဝိုင်းဝန်းစူးစမ်းကြဖို့ပကြောအောင်ဆန်းရဲ့တမိဖြစ်သူအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ကတိုက်တွန်းသွားပါရရှင် VUE TV သတင်းလောအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်ဒီတစ်ပတ်အမေရိကန်သုံးအင်္ဂလိပ်စာအစီအစဉ်မှာအာအသင်တုံလို့ဆရာကောင်းတယ်လို့အတိပဲ့ရတဲ့ shock ကိုအခြေခံတဲ့ idiom သုံးတွေကိုဒေါ်လာတန်က George Grow နဲ့အတူတင်ပြထားပါရရှင်မင်္ဂလာပါ American Thumbnail စာစီစဉ်ကနေကြိုဆိုပါရစေကျမလလတာမမင်္ဂလာပါ Welcome to English American Style I'm George Grow ဒီတပါ American Thumbnail စာစီစဉ်မှာအာအသင်တုံ့လှုပ်စရာကောင်းတယ်လို့ကြေပြရတဲ့ shock ကိုအခြေခံတဲ့ idiom အသုံးတွေကိုတင်ပြပေးမှာဖြစ်ပါတယ်ခုပထမဦးဆုံးတင်ပြပေးမယ့် idiom အသုံးကတော့ sticker shock ဖြစ်ပါတယ် sticker ကဈေးဆိုင်တွေမှာရောင်းတဲ့ကုန်ပစ္စည်းတွေပေါ်မှာကတ်ထားတဲ့ဈေးနှုန်းပဲလို့ဆိုတာကိုဖော်ပြတဲ့ဈေးနှုန်းကတ်ခွာလေးဖြစ်ပါတယ်။ကျမတို့မြန်မာမှာလည်းအခုဆိုရင် sticker ဆိုတဲ့အသုံးကိုမြန်မာမှုပြုပြီးသုံးလာကြတာကိုတွေ့နေရပါပြီ။ shock ကတော့အာအာသင့်တုံ့လှုပ်စရာဆိုတော့စကူထိုးရဲ့ဓာတ်ရိုက်ဒီဘေကတော့ဈေးနှုန်းရေးထားတဲ့ကတ်ခွာ sticker ဟာအာအာသင့်တုံ့လှုပ်စရာဖြစ်ပါတယ်။ idiom ဆိုတဲ့ word ဒီဘေကတော့တိတ်မကွာလှပါဘူး။ဈေးနှုန်းကကိုထင်ထားတာတဲ့အဆမတန်ပိုပြီးကြီးနေတဲ့အတွက်လန့်သွားစီတဲ့သဘောဖြစ်ပါလေ။ကျမတို့မြန်မာမှာဈေးကလည်းကြီးလိုက်တာလန့်စရာကြီးပါလားလို့ပြောသလိုပေါ့။ဒီသုံးနဲ့ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ။ I had sticker shock when I saw the price of the new sports car. I didn't realize it would be that expensive. အဲ့ဒီပြန်ကားသိရဲ့ခေါ်ဈေးကလည်းလန့်စရာပါပဲ။ဒီလောက်ဈေးကြီးလိမ့်မယ်လို့ကျွန်တော်မထင်ခဲ့မိဘူးလို့ကြေညာရပါတယ်။I had sticker shock when I saw the price of the new sports car. I didn't realize it would be that expensive. Cool, so let's jump back to the idiom. Shell shock. Yes, shell is a thing that shocks the people who don't know what to do. So, if you have a thing that you don't know what to do, you don't know what to do. This is the first time that you don't know what to do. So, if you don't know what to do,ထိုစဉ်ကစီမြပြင်းတွေမှာကြီးစံတွေအမြောက်စံတွေတုံးပြီးရန်သူတွေနဲ့ရင်ဆိုင်တိုက်ပွဲဝင်ခဲ့ကြတဲ့မြင်ကွင်းတွေကိုပထမကမ္ဘာစစ်ဒုတိယကမ္ဘာစစ်ရုပ်ရှင်တွေမှာတွေ့ဘူးကြပါလိမ့်မယ်။နိုင်ငံကလိုအပ်လို့စစ်ဖြစ်လို့မဝင်မနေရစစ်ဝင်တိုက်ချရမယ်ထိုစဉ်ကလူငယ်တွေအနေနဲ့ဘူးမတိဘာမတိတကယ်ရင်ဆိုင်တိုက်ပွဲဝင်ကြတဲ့အခါပြစ်ချခတ်ချတေးချဒဏ်ရာရကြတာတွေကိုမျက်စိရှေ့မှာမြင်တွေ့ကြရတဲ့အခါစိတ်ချောက်ချကြတာကိုဒီအသုံးနဲ့တင်စားပြောတာဖြစ်ပါတယ်။အမေရိကန်ပြည်ထောင်စုအနေနဲ့ကိုရီးယားစစ်၊ဗီယက်နမ်စစ်၊အီရတ်စစ်၊အာဖဂန်စစ်အစရှိတဲ့စစ်ပွဲတွေကပြန်လာကြတဲ့စစ်မှုထမ်းတွေအနေနဲ့လည်းစစ်ရဲ့အနေထားကြောင့်စစ်ရောဂါတွေခံစားကြရတာတွေရှိပါတယ်။ခုခေတ်မှာတော့အဲ့ဒီလိုစစ်ရောဂါခံစားကြရတာတွေကိုစိတ်ဓာတ်ကျတဲ့ PTSD Post Traumatic Stress Disorder လို့ရည်ညွှန်းသုံးလို့ရှိပါတယ်။ Shell shock ရဲ့ idiom အဓိပ္ပာယ်ကတော့စစ်အတွေ့အကြုံကြောင့်စိတ်ချောက်ချားထိတ်လန့်မှုကိုဆလိုတာဖြစ်ပါတယ်။ဒီနေ့ကျမတို့မြန်မာမှာတော့သွေးလန့်တဲ့သဘောလို့အနည်းဆုံးပြောရမှာပါဒီအသုံးကိုတိုက်ပွဲအချိန်ဒီမှာတင်မဟုတ်ပါဘူးလူတွေရဲ့နေ့စဉ်ဘဝမှာလည်းတိတ်ပြီးထိတ်လန့်ခြောက်ခြားစရာကောင်းတဲ့အတွေ့အကြုံနဲ့ရင်ဆိုင်ရတဲ့အခါ shell shock ရလို့တင်စားပြောနိုင်ပါတယ်ဒီအသုံးနဲ့ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ After the shipwreck in the icy waters the survivors were shell shocked ဤခေတ်လေးပြည်နယ်ပြင်မှာတင်မောပြည့်အတွေ့အကြုံနဲ့ခံစားကြရပြီးတဲ့နောက်အသက်ရှင်ကြံရစ်သူတွေနဲ့တိတ်ပြီးတုန်လှုပ်ခြောက်ခြားတဲ့စိတ်ဝေဒနာကိုခံစားကြရတယ်လို့ကြေညာရပါတယ်။ဥမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ။ After the shipwreck in the icy waters, the survivors were shell shocked. ခုနောက်ဆုံးတင်ပြပေးမယ့် idiom အသုံးကတော့ culture shock ဖြစ်ပါတယ်။ culture ကယဉ်ကျေးမှု shock ကထိတ်လန့်တုန်လှုပ်စရာဆိုတော့စစူထုံရဲ့ဓာတ်ရိုက်အသေးပဲကတော့ယဉ်ကျေးမှုနဲ့ပတ်သက်လို့ထိတ်လန့်တုန်လှုပ်စရာဖြစ်ပါတယ်။ဒီသုံးရဲ့ idiom တွေ white အသေးပဲကလည်းရှင်းပါတယ်။ကဘာပေါ်မှာယဉ်ကျေးမှုအမျိုးမျိုး delay အမျိုးမျိုးရှိရမှာအထူးသဖြင့်ဖွံ့ဖြိုးပြီးအနောက်နိုင်ငံတွေရဲ့ယဉ်ကျေးမှု delay တွေနဲ့ယဉ်နိမှုရှိတဲ့ဖွံ့ဖြိုးဆဲနိုင်ငံတွေကလားတဲ့တချို့လူတွေအနေနဲ့သူတို့ရောက်နေတဲ့ပတ်ဝန်းကျင်အသစ်မှာအလိုက်ထိုက်နေဖို့အခက်အခဲဖြစ်တာစိတ်အနှောက်အယှက်ဖြစ်တာ
ကျောက်လံပြီးစိတ်ချောက်ချားတာမျိုးစတဲ့စိတ်ခံစားမှုတွေဖြစ်တာကို culture shock ဆိုပြီးတော့တင်စားပြောတာဖြစ်ပါတယ်ဒီသုံးနှစ်ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ The first time Momo came to the United States, she had culture shock. Momo နေနဲ့အမေရိကန်ပြည်ထောင်စုကိုပထမဆုံးချိန်လာတဲ့ချိန်တုန်းကယဉ်ကျေးမှုဓလေ့ကျေးမတူတဲ့အတွက်ကြောင့်စိတ်အတော်လေးအနှောက်အယှက်ဖြစ်ခဲ့ရတယ်လို့ကြည့်ပေးရပါတယ်။ဥပမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ The first time Momo came to the United States, she had culture shock. Cool, English American Star, American Thungli Sasi Sema, Tim Piagere, Idiom, Atungli Garo. Sticker shock. Shell shock. Culture shock. Do Pija Bari, English American Star, American Thungli Sasi Singo, VOE Mima Bange, Internet Samyet Naboma, Tingaza, Sasu, Sadane, Popia, Pita Bari, DC Singo, Video Ganile, Payu Nazi Mari. VOA မြန်မာပိုင်းရဲ့ website lisa ကတော့ permis.voanews.com ဖြစ်ပါရဲ့ရှင် Thanks for watching. See you next time. English American Style English Sizing ကိုကြည့်ရှုအားပေးကြတဲ့အတွက်လည်းထူးကျေးဇူးတင်ပါတယ်ရှင် ဒီနေ့တရင်ချင်းချုပ်ကိုပြန်ကြည့်မယ်ဆိုရင်အမေရိကန်ကော်ဝေးရေးဝန်ကြီးအက်စတွန်ကာတာဟာသူ့ရဲ့အရှေ့လယ်ပိုင်းဒေသခီးစဉ်ပထမဆုံးခီးတစ်ထောက်အဖြစ်အစ္စရေးနိုင်ငံမှာရောက်ရှိနေပြီးတော့အီရန်နဲ့နျူကလ িয়ার ရေးဆိုင်ရာနိုင်ငံတကာသဘောတူချက်ရယူခဲ့တဲ့ကိစ္စ IS Islamic အစိုးရတွေအပေါ်ခြေမုံရေးကိစ္စတွေနဲ့ပတ်သက်လို့ဒေသတွေမှာမဟာမိတ်တွေနဲ့တွေ့ဆုံဖို့ရှိနေပါတယ်။မစ္စတာကာတာဟာအစ္စရေးကာကွယ်ရေးဝန်ကြီးမိုရှီယယ်လွန်နဲ့ဒီကနေ့တနင်္လာနေ့မှာတွေ့ဆုံခဲ့ပြီးတော့အဲ့နောက်အစ္စရေးမြောက်ပိုင်းဒေသကိုခရီးဆက်ပြီးအစ္စရေးရင်ဆိုင်နေရတဲ့ Hezbollah လက်နက်ကိုင်အဖွဲ့တွေရဲ့ချင်းချောက်မှုအပအဝင်လက်နက်နဲ့ဆက်ကအခြေအနေတွေကိုလေ့လာသုံးသပ်ဖို့ရှိတယ်လို့သတင်းတောက်တွေကိုပြောဆိုပါတယ်။အစ္စရေးဝန်ကြီးချုပ်ဘန်ဂျမင်နာတာယာဟူးနဲ့လည်းမစ္စတာကာတာမနက်ဖြန်အင်္ဂါနေ့မှာတွေ့ဆုံပါပါရှင်။အီရန်နိုင်ငံအနေနဲ့သူ့ရဲ့နျူကလ িয়ার စစ်စင်ကိုကန့်သတ်ပြီးအလဲအလှယ်သဘောနဲ့အရေးယူပိတ်ဆို့မှုတွေလျှော့ပေါ်ပေးဖို့အရင်သတင်းပတ်ကအီရန်နဲ့ကမ္ဘာအင်အားကြီး6နိုင်ငံအကြားသဘောတူထားခဲ့ကြတာကိုဒီကနေ့ကုလသမဂ္ဂလုံခြုံရေးကောင်စီမှအတည်ပြုတိုင်ပွဲရှိနေပါတယ်။လုံခြုံရေးကောင်စီမှဗီတိုအာဏာသုံးပယ်ချနိုင်တဲ့အမြဲတမ်းအဖွဲ့ဝင်9နိုင်ငံကအီရန်နဲ့လက်မှတ်ရေးထိုးခဲ့တဲ့အထဲမှာပါတာကြောင့်ဒီဆုံးဖြတ်ချက်ကိုဒီကနေ့မနက်ပိုင်းမှာအတည်ပြုနိုင်ဖို့တည်ကြတဲ့လောက်အခြေအနေမှာရှိပါတယ်။ဒီသဘောတူညီချက်ကိုအတည်ပြုပြီးဆိုတာနဲ့တာကိုရက်90နောက်အကြဆုံးထားပြီးတော့အကောင့်ထည့်ဖို့ရမှာဖြစ်ပါတယ်ရှင်နှစ်90ကြာတနိုင်ငံနဲ့တနိုင်ငံအကြာဒီဆက်ဆံရေးတင်းမာနေခဲ့ကြတဲ့အမေရိကန်နဲ့ကျူးဘားနိုင်ငံတို့ဟာဒီကနေ့တနင်္လာနေ့အမေရိကန်စံတော်ချိန်ည12နာရီအကျော်မှာပဲတန်တမန်ဆက်ဆံရေးအပြေအဝပြန်လည်တည်ဆောက်လိုက်ကြပါပြီအဲ့နောက်နိုင်ပိုင်းအကြာအယုံမတက်ခင်မှာတော့အမေရိကန်နဲ့တန်တမန်ဆက်ဆံရေးထားရှိတဲ့နိုင်ငံတွေကအလံတွေနဲ့အတူပြူနီပြအယောက်၃မျိုးနဲ့ကျူဘာအလံကိုလည်းအမေရိကန်နိုင်ငံသားရေးဌာနမှလွှင့်ထူလိုက်ပါတယ်။အခုဆိုရင်အမေရိကန်နဲ့ကျူဘာနှစ်နိုင်ငံစလုံးမှာတန်ယုံတွေကိုလည်းအပြည့်အဝပြန်လည်ဖွင့်လှစ်လိုက်ကြပြီဖြစ်ပါရဲ့ရှင်။ပြည်သူတွေအထက်မှန်ကန်တဲ့အုပ်ချုပ်ရေးစနစ်တရထူထောင်နိုင်ဖို့အတွက် NLD ပါတီအနေနဲ့လာမယ့်ရွေးကောက်ပွဲမှာဝင်ပြိုင်သွားမှာဖြစ်တယ်လို့မြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီဥက္ကဋ္ဌတောင်းဆန်းစုကြည်ကပြောဆိုလိုက်ပါတယ်။တိုင်းပြည်အမှန်တကယ်ပြောင်းလဲမှတိုးတက်မှုဆိုတာရှိမှဖြစ်ပြီးတော့စစ်မှန်တဲ့အပြောင်းလဲတွေမရှိသေးပဲအရင်လိုပုံစံပြိုးနေပဲဆက်ပြီးတော့ရှိနေမယ်ဆိုရင်ပြည်သူတွေဆက်ပြီးဆင်းရဲနေဦးမှာပဲလို့လည်းတောင်းဆန်းစုကြည်ကမနေ့ကဇူလိုင်လ19ရက်အာဇာနည်နေ့အခမ်းအနားကျင်းပတဲ့အချိန် NLD ပါတီဌာနချုပ်မှပြောကြားသွားပါတယ်။ဒီတော့တွင်68မျိုးဆက်ငင်းချင်းရင်းနဲ့ပွင့်လင်းလူဖွဲ့အစည်းကကိုကိုကြီးအပါအဝင်ခေါင်းဆောင်တချို့လာမဲ့နိုဝင်ဘာလရွေးကောက်ပွဲမှာ NLD ပါတီကနေဝင်ရောက်ရွေးခံဖို့ရှိတဲ့အကြောင်း68မျိုးဆက်ငင်းချင်းရင်းနဲ့ပွင့်လင်းလူဖွဲ့အစည်းကပြောပါရရှင်။ဒီကနေ့ညနေအတွက် VOA TV သတင်းလောအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကျွန်တော်တို့ရဲ့ VOA TV စီစဉ်တွေကိုနေ့စဉ်ည9နာရီတိုင်းမှာအစီအစဉ်သစ်ကိုဓာတ်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်ထပ်အစီအစဉ်သစ်မပြောင်းခင်အထိအကြိမ်ကြိမ်ထပ်မံထုတ်လွှင့်ပေးပါရစေ။VOA TV ရဲ့လောအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။